စီကာယိုဆိုတဲ့စကားလုံးဟာရှေးဟောင်းဂျေရုဆလင်ကဇီးလိုတွေစီကဆင်းသက်လာတာပါသူတို့ဟာသူတို့ရဲ့အမိမြေကိုကျူးကျော်လာတဲ့ရောမစစ်သားတွေကိုလိုက်လံအမဲလိုက်ပြီးတပ်ဖြတ်တဲ့လူသမားတွေဖြစ်ကြပါတယ်ဒါပေမဲ့ဒီနေ့ခေတ်မှာတော့စီကာယိုဆိုတာမွေးရသားတွေခိုင်းစေတဲ့အစ်ဆက်ဆက်လူသမားကိုခေါ်တဲ့အမည်တစ်ခုဖြစ်လာပါတယ်ဇလန်အစမှာတော့အရီဇိုနာပြည်နယ်ကတာမန်အိမ်လေးတစ်လုံးကိုမြင်တွေ့ရမှာဖြစ်ပြီးအဲ့ဒီအိမ်ဟာထင်သလောက်မရိုးရှင်းပါဘူး FBI အထူးတပ်ဖွဲ့ဝင်ကိတ်မေစာဦးဆောင်တဲ့အဖွဲ့ဟာပြန်ပေးဆွဲခံရတဲ့စာကန်တွေကိုကယ်တင်ဖို့အတွက်ဒီအိမ်ကိုအသစ်ပြင်ဆင်ပြီးစီးနင်းလိုက်ပါတယ်။အပြန်အလှန်ပစ်ခတ်မှုတွေဖြစ်ပွားပြီးတဲ့နောက်မှာတော့သူတို့ကအိမ်ထဲကိုအောင်မြင်မြင်ဝင်ရောက်လာနိုင်ခဲ့ပါတယ်။သူတို့ဟာအသက်ရှင်ကျန်ရစ်သူတွေကိုလိုက်လံရှာဖွေနေချိန်အိမ်ရဲ့နေရန်တွေကနေတဆင့်ထူးဆန်းတဲ့အနံ့သက်ဆိုးတွေကိုရလာတဲ့အခါမှာတော့အခြေအနေအပြောင်းလဲသွားပါတော့တယ်။နေရန်တွေကိုလိုက်လံဖောက်ကြည့်တဲ့အခါမှာတော့သူတို့ရှာနေတဲ့ဒဇာကန်တွေအစားပလတ်စတစ်နဲ့ထုတ်ပိုးပြီးနေရန်မှာမြုပ်ထားတဲ့အလောင်းပေါင်းများစွာကိုတုံလုံးချောက်ချပွဲတွေ့ရှိလိုက်ရပါတယ်။ဒါဟာတာမန်ပြန်ပွေးဆွဲမှုမဟုတ်ပဲမူရခိုင်းရဲ့ရက်စက်မှုကိုပြသလိုက်တဲ့ပြကွက်တစ်ခုပဲဖြစ်ပါတယ်။အိမ်ထဲမှာကြောက်မက်ဖွယ်ရမြင်ကွင်းကြောင့်လူတိုင်းစိတ်လှုပ်ရှားနေချိန်မှာပဲနောက်ထပ်ပထင်မှတ်ထားတဲ့အန်နယ်တစ်ခုကစောင့်ကြိုနေပါတယ်။အဖွဲ့ဝင်2ယောက်ဟာခြံဝင်းထဲကဂိုဒေါင်ငယ်လေးအတွင်းမှာပစ္စည်းတွေကိုလိုက်လံရှာဖွေနေကြချိန်သူတို့ကျမ်းမြေပေါ်မှာထူးဆန်းတဲ့အဖုံးတစ်ခုကိုတွေ့သွားပြီးဘာရှိမလဲဆိုတဲ့သိချင်စိတ်နဲ့မားလိုက်တဲ့အခိုက်အတန့်မှာပဲဘုံဆိုတဲ့အတန်ကြီးနဲ့တူပြင်းထန်တဲ့ပေါက်ကွဲမှုတစ်ခုဖြစ်ပွားခဲ့ပါတယ်။ဒီအရာမူရခိုင်းကသူတို့ရဲ့လှုပ်ဝက်ချက်တွေကိုလာရောက်စုံစမ်းသူတွေအတွက်ကြိုတင်ထောင်ထားတဲ့ထောင်ချောင်းတစ်ခုပဲဖြစ်နေပါတယ်။ဒီပေါက်ကွဲမှုကြောင့်ရဲရရှိ2ဦးပွဲချင်းပြီးတည်ဆုံးသွားခဲ့ပြီးကိတ်အတွက်တော့ဒါဟာတကယ်ကိုစိတ်ပြက်အာရုံစရာဖြစ်ရတစ်ခုဖြစ်သွားခဲ့ပါတယ်။အပြင်လောကမှာတော့ဒီပောက်ကွဲမှုဖြစ်စဉ်ရဲ့အဖွဲ့ဝင်တွေတည်ဆုံခဲ့တဲ့အကြောင်းသတင်းတွေကတောက်လျှောက်ဆိုသလိုတက်နေပါတယ်။ဒါပေမဲ့ကိတ်အတွက်ကတော့ဒီသတင်းဟာအရေးမကြီးတော့ပါဘူး။သူမက FBI ရဲ့အစီအဝေးကအပြင်ဘက်မှာအခြားရေးချင်းတယောက်နဲ့အတူစိတ်မသက်မသာထိုင်နေခဲ့ပါတယ်။အခန်းထဲကလူကြီးတွေဘာတွေတိုင်ပင်နေကြလဲဆိုတာကိုသူမမသိရပါဘူး။ဒီချိန်မှာပဲအခန်းထဲကလူတယောက်ထွက်လာပြီးကိတ်ကိုအထဲဝင်ဖို့ခေါ်လိုက်ပါတယ်။အခန်းထဲကိုရောက်လာတဲ့အခါမှာတော့ကိတ်ကမထင်မှတ်ထားတဲ့လူတစ်စုနဲ့ဆုံတွေ့ရပါတော့တယ်။အဲ့ဒီအထဲမှာချင်းချင်းဖက်နှက်နဲ့အေးဆေးထိုင်နေတဲ့ Map ဆိုတဲ့လူကတော့အထူးခြားဆုံးပါပဲ။ Map ဟာကိတ်ရဲ့အတွေ့အကြုံကိုစစ်ဆေးပြီးတဲ့နောက်မှာတော့သူမကိုအထူးမရှင်တစ်ခုမှပါဝင်ဖို့ကမ်းလှမ်းလိုက်ပါတယ်။ဒီမရှင်ဟာသူမတိထားတဲ့စီးမြင်နေတဲ့ကွာခြားနေပေမဲ့သူ့ရဲ့လှုပ်ဖို့ကင်ဘတ်တွေကိုတတ်ခဲ့တဲ့လူတွေကိုအမြင့်ပြတ်ချေမိုးခြင်းနဲ့စိတ်ကြောင့်ကိတ်ဟာဘာတွေဆက်ဖြစ်လာမလဲဆိုတာမသိပဲဒီမရှင်ကိုလက်ခံလိုက်ပါတော့တယ်။ကိတ်ဟာမရှင်ကိုလက်ခံလိုက်ပြီးတဲ့နောက်မှာတော့သူမသွားရမယ့်နေရာစီကိုထွက်ခွာဖို့လေဆိပ်စီကိုရောက်လာခဲ့ပါတယ်။အဲ့ဒီမှာတော့မတ်ကသူမကိုကြိုဆောင်နေခဲ့ပြီးသားပါ။ဒါပေမဲ့လေယာဉ်ပေါ်ကိုရောက်လာတဲ့အခါမှာတော့ကိတ်ရမထင်မထားတဲ့လူတစ်ယောက်ကိုတွေ့လိုက်ရပါတယ်။သူကတော့အေးဆက်ဆက်နဲ့တခုခုကိုအသေးအတန်စဉ်းစားနေပုံရတဲ့အလက်ဆန်ဒိုပဲဖြစ်ပါတယ်။မတ်ကသူ့ကိုယ်သူ CIA လို့မိတ်ဆက်ပေမဲ့ဒီတူကဘသူလဲဘယ်ဖွဲ့စည်းကလဲဆိုတာကိုတော့ကိတ်ကိုရှင်းရှင်းလင်းလင်းပြောမပြခဲ့ပါဘူး။လေယာဉ်ပေါ်မှာစကားပြောရရင်နဲ့ကိတ်ဟာသူတို့အဲပါဆိုကိုသွားနေတာမဟုတ်ပဲနေဆက်တစ်ဖက်ချမ်းကမက္ကဆီကိုနိုင်ငံဝါဆတ်မြို့ကိုသွားနေတာဖြစ်ကြောင်းသိလိုက်ရတဲ့အခါသူမတုံလို့သွားပါတယ်။သူမဟာမေကိုတွေအများကြီးမေးနေပေမဲ့လက်ဟန်ဒရိုကတော့မင်းကငါတို့ပြောတာကိုနားထောင်ဖို့ပဲလိုတယ်ဆိုတဲ့အတိတ်ပဲမျိုးနဲ့ခက်ပြက်ပြက်ပဲတုံ့ပြန်ခဲ့ပါတယ်။လေယာဉ်ဟာအန်ရီတွေပြည့်နေတဲ့ဟွာရန်မြို့စီကိုတဖြည်းဖြည်းဆင်းသက်လာပါပြီ။ကိတ်ဟာသူမဘလို့မီးပုံတွေကိုခုံဆင်းမိပြီလဲဆိုတာကိုလေယာဉ်ပရင်းပေါက်ကနေမြင်နေရတဲ့မြို့ပြင်ကွင်းကိုကြည့်ရင်စတင်ခန်းစားလိုက်ရပါတော့တယ်။လေယာဉ်ဆိုင်းရောက်လာတာနဲ့သူတို့ကိုကြိုးဖို့ကားတစ်စီးကအတင်းဆောက်နေပါတယ်။သူတို့ဟာတာမယုံကတစ်ခုစီကိုမဟုတ်ပဲစစ်မြေပြင်တစ်ခုလိုပြင်ဆင်ထားတဲ့မရှင်စီမံကိန်းခန်းထဲကိုရောက်ရှိလာပါတယ်။ဒီနေရာမှာတော့ကိတ်တယောက်သူမဘလောက်ထိအန်ရများတဲ့မရှင်နဲ့ရောက်နေလဲဆိုတော့ကိုပိုပြီးသိရှိလာရပါတယ်။အထူးတပ်ဖွဲ့ဝင်တွေဟာမက္ကဆီကိုနိုင်ငံရဲ့အန်ရရှိဆုံးနေရာကိုဝင်ရောက်ပြီးကာဒယ်ကိုခိုင်းရဲ့ထိပ်သီးကောင်းဆောင်တူကိုတွားရောက်ဖမ်းဆီးဖို့စီမံချက်တွေကိုပြက်ပြက်သားသားချမှတ်နေကြပါတယ်။အခန်းထဲကလူတိုင်းတွားလာလှုပ်ရှားနေကြပေမဲ့အလက်ဆန်ဒိုကတော့တစ်ချက်မှမတုံလို့ပဲမြေပုံကိုသာစိုက်ကြည့်နေပါတယ်။ဒီမရှင်ဟာတရားဝင်လုံထုံးလုံနည်းတွေအတိုင်းမဟုတ်ပဲနေဆက်ဖြတ်ကျော်တိုက်ခိုက်မှုဖြစ်တဲ့အတွက်ကိတ်ရစိုးရိမ်မှုတွေမြင့်တက်လာပေမဲ့သူမမှငင်းဆန်ခွင့်မရှိတော့ပါဘူး။ကားတန်းကြီးကငရဲကားလို့တင်စားရတဲ့ဝါဆန်းမြို့တွေကိုဝင်ရောက်လာပါတယ်။ကိတ်တယောက်လမ်းမေးကိုကြည့်လိုက်တဲ့အခါမှာတော့တရားပေါ်မှာဗလက်ပွားချိတ်ထားတဲ့အလောင်းတွေကိုမြင်ပြီးထိတ်လန့်သွားခဲ့ပါတယ်။ဒါသူမသိထားတဲ့ဥပဒေစိုးမိုးရေးလောကနဲ့မတူပဲကာဒယ်ကိုခိုင်းတွေကသူတို့ရဲ့အာဏာတွေကိုလူမြင်ကွင်းမှာသွေးနဲ့ပြသထားတာပဲဖြစ်ပါတယ်။သူတို့ကမြို့ထဲကအကျဉ်းတော်တစ်ခုကိုရောက်လာတဲ့အခါမှာတော့သူတို့ဖမ်းဆီးရမယ့်သူကိုမျက်နှာကိုအဝတ်မဲတွေအုပ်ပြီးကားဘောကိုအမြန်တင်ကပြန်လည်ထွက်ခွာခဲ့ပါတယ်။အချိန်ကအရန်ရေးကြီးနေပြီးအမားယုံခံတဲ့အခြေအနေဖြစ်နေပါတယ်။ဒါပေမဲ့မြို့ပြင်ကနေဆက်ဂိတ်တစ်ခုရောက်မှာတော့မထင်မှတ်ထားတဲ့ရုပ်ပိတ်ဆို့မှုကြီးနဲ့တိုးပါတော့တယ်။ကားရန်ကြီးရှေ့ဆက်မရပဲပိတ်မိနေချိန်မှာမတ်နဲ့လက်ဟန်ဒရိုတို့ဟာပတ်ဝန်းကျင်ကိုစက္ကန့်မလက်စောင့်ကြည့်နေကြပါတယ်။ကိတ်အတွက်တော့ဒါဟာတာမန်ရင်ကျိုးပိတ်ဆို့မှုဖြစ်ပေမဲ့ကြွားကျင်တဲ့သူအတွက်တော့ဒါဟာတေတွင်းတစ်ခုလိုပါပဲ။ဒီချိန်မှာပဲဘေးနားကကားတွေကလက်နက်ကင်ထားတဲ့မတင်ကားကြလူတွေကိုစတင်တွေ့ရှိလိုက်ပါတယ်။ရန်သူကစတင်ပစ်ခတ်ဖို့ကြိုးစားခဲ့အခိုက်အတန့်မှာပဲအလက်ဟန်ဒရိုရဲ့အဖွဲ့ဟာတုံဆိုင်မနေပဲအရေးဆုံးစတင်ပစ်ခတ်လိုက်ပါတော့တယ်
ရှေးမနှောင်းမှာပဲတနက်တန်တွေစူညံသွားပြီးရန်သူတွေကိုစက္ကန့်ပိုင်းအတွင်းမှာပဲအပြတ်ရှင်းလိုက်ပါတယ်ပြစ်ကတ်မှုကစက္ကန့်ပိုင်းအတွင်းမှာပဲပြီးဆုံးသွားခဲ့ပေမဲ့အန်ဒီကတော့မကုန်သေးပါဘူးအဖွဲ့သားတွေဟာနောက်ထပ်ရန်သူတွေရောက်မလာခင်မှာပဲပဝင်းကြီးကိုမျက်စိရှည်ရှင်းထားပြီးစခန်းရှိရာကိုအမြန်ဆုံးမောင်းနှင်ထွက်ခွာလာခဲ့ကြပါတယ်နေဆက်ကိုဖျက်ကျော်ပြီးအမေရိကန်ဗတ်ရှန်ကစကန်းကိုပြန်ရောက်လာတဲ့အခါမှာတော့အားလုံးကတပင်းချနိုင်ခဲ့ကြပါတယ်။ဒါပေမဲ့ဒါမစ်ရှင်အောင်သွားလို့ဝမ်းသာရမယ့်အစားကိတ်တော့ဘေးဒီတွေပုံများလာတဲ့အစာပဲဖြစ်ပါသေးတယ်။သူမဟာမက်ဆီကိုဒေါသတကြီးသွားပြီးဒါတွေကဘာလဲငါတို့အခုလုပ်ခဲ့တာတွေကတရားဝင်လားဆိုပြီးမေးခွန်းတွေထုတ်ပါတော့တယ်။ဒါပေမဲ့သူမပြန်ရလိုက်တဲ့အဖြေကတော့သူမထင်ထားတာတဲ့ပိုပြီးနက်နဲနေပါတယ်။ဖန်စီလာတဲ့ဂူလာမိုကိုခုံတလုံးပေါ်မှာလက်ကိုကျိုးတုပ်ပြီးထိုင်ခိုင်းထားပါတယ်။အလန်ဒရိုဟာသူ့ရှေ့မှာရက်ပြီးအေးစစ်စစ်ပဲနှုတ်ဆက်စကားဆိုနေပါတယ်။ကွာလာမိုကသူအင်္ဂလိပ်စကားမပြောတတ်ဘူးလို့ညင်းဆိုလိုက်တဲ့အခါအလန်ဒရိုကခဏနေကြရဲ့မင်းရဲ့အရင်ကြီးဆုံးတငယ်ချင်းဟောင်းကြီးရောက်လာတော့မှပါလို့စပိန်လိုအေးစစ်စစ်ပဲပြန်ပြောလိုက်ပါတယ်။ဒီစကားကဂွီလာမိုကိုမလုံခြုံသေးမှုကိုစတင်ခံစားရစေပါတယ်။တစ်ချိန်တည်းမှာပဲမတ်ဟာရေဘူးကြီးတစ်လုံးကိုတည်လာပြီးအခန်းထဲကိုရောက်ရှိလာခဲ့ပါတယ်။အခန်းထဲကလူတချို့ကလည်းတက်တည်မကြမ်းအောင်ဗီဒီယိုမှတ်တမ်းတင်ထားတာကိုပိတ်ပြီးထွက်သွားကြပါတယ်။ဒါဥပဒေပြင်ကနှိမ့်ဆက်မှုတွေစတင်တော့မယ်ဆိုတဲ့အချက်ပြမှုပဲဖြစ်ပါတယ်။မဟာဂူလာမူရဲ့အနားနာကိုကတ်သွားပြီးစစ်ဆေးမှုကိုစတင်มาတော့တယ်။ဒါပေမဲ့သူတို့ကရိုးတနန်းမေးခွန်းတွေမေးနေတာမဟုတ်ခဲ့ပါဘူး။မတ်ဖီရဲ့လက်ထဲကရေဘူးနဲ့လန်ဟာရိုရဲ့အေးဆက်တဲ့အကြည့်တွေအောက်မှာဂီလာမူတယောက်ဘလောက်ထိတောင်းခံနိုင်လဲဆိုတာကတော့ရင်ခုန်စရာပါပဲ။ဂီလာမူစီကလိုအပ်တဲ့တဲလုံစားတွေရပြီးတဲ့နောက်မှာတော့မတ်အလန်ဟာရိုနဲ့ကိတ်တို့၃ယောက်တူဟန်မျိုးစီကိုချက်ချင်းပဲဦးတီထွက်ခွာလာခဲ့ကြပါတယ်။သူတို့ရောက်ရှိသွားတဲ့နေရာမှာတော့ဖန်စီရမိထားတဲ့တရားမဝင်နေသက်ဖက်ကျော်သူတွေကိုစူးစီးထိုင်ခိုင်းထားပါတယ်။မတ်တို့အဖွဲ့အနားကိုရောက်သွားတဲ့အခါမှာတော့သူတို့ရဲ့လုံပိုင်ခွင့်ကိုအပြည့်အဝသုံးချပါတော့တယ်။မတ်ဖာဒေသခံရာရှိကိုအဖွဲ့ဝင်ချို့ကိုထွက်သွားခိုင်းပြီးကျန်တဲ့သူတွေကိုတော့သူတို့ကိုယ်တိုင်စတင်စစ်ဆေးမေးမြန်းပါတော့တယ်။အဲ့ဒီလူတွေထဲမှာကာဒီကိုကိုင်းရဲ့လှုပ်ဝက်လမ်းကြောင်းကိုတည်ထားတဲ့သူတွေပါဝင်နေတာဖြစ်ပါတယ်။မတ်နဲ့အလန်ဟာဒိုတို့ဟာသူတို့လိုချင်တဲ့အချက်လက်တွေကိုရအောင်ယူပြီးတဲ့နောက်မှာတော့ဖန်စီထားတဲ့သူတွေကိုကာရာကြီးနဲ့ပြန်လည်ပို့ဆောင်ခိုင်းလိုက်သူတို့ကိုယ်တိုင်လည်းနောက်ထပ်ခြေလှမ်းတစ်ခုအတွက်အဲ့ဒီနေရာကပဲထွက်ခွာလာခဲ့ပါတော့တယ်။ကိတ်အတွက်တော့ဒီလောက်ရက်တွေဟာဘာအတွက်လဲဆိုတာဝေခွဲမရသေးပါဘူး။မတ်တို့ဖွဲ့ဟာဒီလူတွေစီကဘာချက်လက်တွေရသွားလဲသူတို့တကယ်ပဲဘယ်ကိုဥတီနေဆိုတာကတော့ကိတ်တယောက်မသိနိုင်သေးပါဘူး။အခန်းငယ်လေးတစ်ခုအတွင်းမှာတော့မတ်နဲ့လန်ဟာတို့ဟာနေဆက်ဖက်ကျော်လာသူတွေကိုမြေပုံတစ်ခုရှေ့မှာစူးစီးထားပါတယ်။သူတို့ကဒေတာကန်စကားကိုကျွမ်းကျင်စွာအသုံးပြုပြီးဘယ်နေရာမှာဘာရှိသလဲဘယ်လမ်းကြောင်းကဘာကိုပေါက်တယ်လဲဆိုတာကိုတယောက်ချင်းစီကိုအသေးစိတ်မေးမြန်းနေပါတယ်။စစ်ဆေးမေးမြန်းမှုတွေအကြာကြီးပြီးတဲ့နောက်မှာတော့သူတို့မျောလင့်ထားတဲ့အဖြေတစ်ခုကိုထွက်ပေါ်လာပါတယ်။ဖန်စီခံထားသူတယောက်စီကနေကာတဲကိုခိုင်းသားတွေရဲ့လှုပ်ဝက်အသုံးပြုနေတဲ့ဝင်ပေါက်တစ်ခုကိုအတိအကျသိလိုက်ရပါတယ်။ဒါဟာသူတို့ရှာနေတဲ့လှိုင်ကူကောင်းရဲ့အဓိကတော့ချက်ပဲဖြစ်ပါတယ်။အခုဆိုရင်သူတို့ရဲ့မစ်ရှင်ကရှင်းလင်းသွားပြီပဲ။အဲ့ဒါကတော့မွေးရစာမန်နူရယ်ဒီရပဲဖြစ်ပါတယ်။ဒီသတင်းချက်လက်ကိုရရချင်းမှာပဲမတ်တို့ဖွဲ့ဟာမန်ဒရူရယ်ကိုအမိရဝိုင်းဝန်းဖမ်းဆီးဖို့နဲ့သူတို့ရဲ့စစ်ဆေးရေးကိုစတင်ဖို့အတွက်အချိန်မဆိုင်ပဲပြင်ဆင်လိုက်ကြပါတော့တယ်။စစ်ဆေးရေးဟာမြေပြင်မှာလည်းမကပဲဤပညာထဲမှာဆက်လက်လှုပ်ဆောင်နေပါတယ်။မတ်တို့အဖွဲ့ဟာ CCTV ထိန်းချုပ်ရေးအခန်းတစ်ခုထဲမှာကာတီကိုခိုင်းရဲ့ငွေချင်းစည်းစိမ်မှုတွေကိုခြေရခံမှုအတွက်ဗန်ရဲ့ငွေထုတ်သူမှတ်တမ်းကိုအသေးစိတ်စစ်ဆေးကြည့်ရှုနေကြပါတယ်။ဗီဒီယိုမှတ်တမ်းတွေထဲမှာထူးခြားတဲ့အချက်တစ်ခုကိုသူတို့တွေ့ရှိလိုက်ပါတယ်။ပမာဏများပြားတဲ့ငွေကြေးတွေကိုပုံမှန်ထုတ်ယူနေတဲ့အမျိုးသမီးတူဦးကိုသူတို့မျက်ခြေမပြတ်စောင့်ကြည့်လိုက်တဲ့အခါသူမဟာမန်နူရယ်ဒီရဲ့ငွေကြေးကိစ္စတွေကိုကင်တွယ်ပေးသူဆိုတော့အတည်ပြုနိုင်ခဲ့ပါတယ်။တဲလွန်သာရပြီးချင်းမှာပဲအချိန်ဆွဲမနေပဲသူမကိုဖမ်းဆီးဖို့အတွက်အဖွဲ့ကိုဆေလွတ်လိုက်ပါတယ်။သူမဟာဗန်ထဲကနေအေးစစ်စစ်ထွက်လာတဲ့အခိုက်အတန့်မှာပဲအဖွဲ့ကသူမကိုဘာမှတုံ့ပြန်ခြင်းမရအောင်စက္ကန့်ပိုင်းအတွင်းမှာတင်ဝိုင်းဝန်းဖမ်းဆီးလိုက်ပါတော့တယ်။ဒါပေမဲ့ဒီနေရာမှာကိတ်ရမေးခွန်းထုတ်စရာတခုကြုံရပြန်ပါတယ်။မတ်တို့အဖွဲ့ဟာဒီမျိုးသမီးကိုဖမ်းရုပ်တင်မဟုတ်ပဲသူမကိုအသုံးချပြီးဘလို့ထောင်ချောင်မျိုးဆက်စင်အောင်မလဲဆိုတာကိုသူမစဉ်းစားမရပဲဖြစ်နေပါတယ်။အမျိုးသမီးကိုဖမ်းဆီးပြီးတဲ့နောက်မှာတော့ကိတ်ဟာတက်တဲ့အထောက်ထားအခိုင်အလုံကိုရဖို့အတွက်ဘန်ကိုကိုယ်တိုင်ပဲဝင်သွားပါတယ်။သူမကဘန်မန်နေဂျာစီကနေအဲ့ဒီအမျိုးသမီးရဲ့ဘန်အကောင့်မှတ်တမ်းတွေကိုတောင်းကြည့်ရတဲ့အခါမှာတော့ဝေသားပမာဏဟာဒေါ်လာ18သန်းထိရှိနေတာကိုတွေ့လိုက်ရတဲ့အခါအံ့ဩလို့သွားပါတယ်။ဒါမန်နူရယ်ဒီရက်ကိုတရားစွဲဖို့အတွက်မငင်းဆန်နိုင်တဲ့တပ်တွေပဲလို့ကိတ်ကယူဆလိုက်ပါတယ်။သူမကအဲ့ဒီစာရွက်ကိုကိုင်ပြီး MAPC ကိုအပြေးလောပြန်လာခဲ့ကဒီထောက်ထားနဲ့ဆိုရင်မန်နူရယ်ကိုချက်ချင်းဖမ်းလို့ရပြီဖြစ်ကြောင်းစိတ်လို့ရှားတာပြောပါတော့တယ်။ဒါပေမဲ့မတ်ရဲ့တုံ့ပြန်မှုကသူမကိုရေကုန်နှုတ်ပိတ်ဖြစ်သွားစေပါတယ်။မတ်ကတော့ဒီထောက်ထားဟာတရားမဝင်နည်းနဲ့ရယူထားတာဖြစ်လို့တရားရုံးမှာသုံးမရကြောင်းနဲ့
အခုလိုငွေဆက်ကူကိုလိုက်လံဖမ်းယုံတဲ့နောက်ွက်ကကြိုးကန်သူကိုဘယ်တော့မှဖမ်းလို့ရမှာမဟုတ်ဘူးလို့အေးအေးဆေးဆေးပဲပြန်ပြောလိုက်ပါတယ်။ Mafta ကတော့မန်နူရယ်ဟာငစားတက်တက်ပဲဖြစ်ပါတယ်။သူ့ရဲ့ရည်ရွယ်ချက်ကမန်နူရယ်ကိုဖမ်းဖို့မဟုတ်ပဲမန်နူရယ်ကတစ်ဆင့်မက္ကဆီကိုမှာရှိတဲ့ဂိုင်းချုပ်ကြီးစီကိုလမ်းစာဖို့ပဲဖြစ်ပါတယ်။ဒါကိတ်ရဲ့စံနှုန်းအနေနဲ့မတ်ရဲ့လက်တွေ့ကဘာကြားကကြီးမားတဲ့ကွာခြားချက်တစ်ခုပဲဖြစ်ပါတယ်။ဗန်မာတာကတပ်တွေကို Maf ကအရေးမလို့တဲ့အခါမှာတော့ကိတ်ဟာအခြေအနေကိုလက်မခံနိုင်ပဲသူမရဲ့အထက်လူကြီးစီကိုဓာတ်ရိုက်သွားရောက်တိုက်ကြပါတော့တယ်။သူမကအကောင့်မှတ်တမ်းကိုပြပြီးဒီအကောင့်ထဲကိုနေ့စဉ်ဒေါ်လာ9000နှုန်းနဲ့လာသွင်းနေတာ9နှစ်တောင်ရှိပြီဖြစ်ကြောင်းဒါအရှင်းနဲ့ငွေကြေးခွာချမှုဖြစ်ကြောင်းထောက်ပြလိုက်ပါတယ်။ဒါပေမဲ့သူမမျောလင့်ထားသလိုအရေးယူဖို့ညွှန်ကြားချက်ထွက်မလာခဲ့ပါဘူး။အထက်လူကြီးကတော့ဒါတရားဝင်ဖြစ်စဉ်ပဲလို့အေးအေးဆေးဆေးပြန်ပြောနေမှာကပဲမင်းကတကယ်တော့ဘာကိုလိုချင်နေတာလဲလို့ကိတ်ကိုပြန်ပြီးမေးခွန်းထုတ်ပါတော့တယ်။ကိတ်ကတော့တရားဥပဒေဘောင်တွင်းကပဲဆက်သွားခြင်းတယ်လို့ခိုင်ခိုင်မာမာတုံ့ပြန်ခဲ့ပါတယ်။ဒီနေရာမှာပဲအထက်လူကြီးကကိတ်ကိုအမှန်တရားတစ်ခုနဲ့ရင်ဆိုင်ခိုင်းလိုက်ပါတယ်။မင်းကစီးရီဘောင်တွေကြော်ပြီးလိုရတာကိုကြောက်နေတယ်လို့ငါမပြောဘူး။ဒါပေမဲ့ဒီစစ်ပွဲမှာမင်းတီထားတဲ့စီးမင်းတွေကလုံးမဖြစ်ဘူးဆိုတဲ့အဓိပ္ပာယ်မျိုးနဲ့တီးပေးလိုက်ပါတယ်။ဒါကကိတ်အတွက်တော့သူမခိုလုံရစနစ်ကြီးတစ်ခုလုံးကသူမကိုကြောခိုင်းတဲ့သူခံစားလိုက်ရတဲ့အခိုက်အတန့်ပါပဲ။စနစ်ကြီးတစ်ခုလုံးကသူမကိုကြောခိုင်းလိုက်တဲ့အတွက်ကိတ်ရစိတ်ပြက်လက်ပြက်နဲ့သူ့ရဲ့ပါတနာရဂျီနဲ့အတူဘာတစ်ခုမှဘီယာထိုင်တော်ရင်အပန်းဖြေနေပါတယ်။ဒီချိန်မှာပဲဘေးဝိုင်းကလူတယောက်ဟာကိတ်စီကိုချင်းကပ်လာပြီးစကားလာပြောပါတယ်။သူဟာဒေတာကရဲရရှိတူဖြစ်ပြီးကိတ်နဲ့စကားဝိုင်းကျသွားကသူမရဲ့ယုံကြည်မှုကိုရယူနိုင်ခဲ့ပါတယ်။ကိတ်လည်းအမူးလွန်လာတဲ့အခါအဲ့ဒီလူဟာကိတ်ရဲ့အိမ်ထံလိုက်လာခဲ့ပြီးနှစ်ယောက်တည်းရှိနေတဲ့အချိန်မှာတော့သူ့ရဲ့တကယ်ရည်ရွယ်ချက်ကိုစတင်ဖော်ပြပါတော့တယ်။ကိတ်ကအမူးပြေသွားတဲ့အချိန်မှာသူ့ကိုညှင်းဆန်ဖို့ကြိုးစားပေမဲ့ထိုသူဟာကိတ်ကိုတတ်ဖို့အတွက်ကြားမြင့်မြတ်ကိုဆွဲလဲလိုက်ပြီးသူမရဲ့လေဘင်းကိုအားကုန်ညှစ်ထားလိုက်ပါတယ်။ကိတ်ကအသက်ရှူရက်မတက်ဖြစ်နေပြီးတည်ချင်းတရားနဲ့ရင်ဆိုင်နေရတဲ့အခိုက်အတန့်ပါပဲ။ဒါပေမဲ့သူမအသက်ကိုလူနီးပါးဖြစ်နေတဲ့အချိန်မှာပဲမတ်ဖာရုတ်တရက်ရောက်လာခဲ့ပြီးတနက်နဲ့အချိန်မီချင်းချောင်းလိုက်ကမှကိတ်အသက်ရှင်ခွင့်ရခဲ့ပါတယ်။တကယ်တော့မတ်ဟာကိတ်ကိုအစားကနေကစောင့်ကြည့်နေကြတာဖြစ်ပြီးအဲ့ဒီရဲရရှိဟာကားတွေကိုခိုင်းကဆေးလွှတ်လိုက်တဲ့သူဆိုတာကိုသူကြိုသိနေခဲ့တာပါ။ကိတ်ဟာသူမကိုသူမကဲတင်ရှင်လို့ထင်ပေမဲ့တကယ်တော့သူမဟာမူရခိုင်းရဲ့ပြစ်မှတ်ဖြစ်နေတယ်လို့မတ်တို့အဖွဲကလည်းရန်သူတွေကိုဖော်ထုတ်ဖို့အတွက်သုံးတဲ့ငစားအသက်သက်ပဲဖြစ်နေတယ်ဆိုတော့ကိုနာကျင်စွာသိတတ်ရပါတော့တယ်။အသက်အန္တရာယ်ကနေလွတ်မြောက်လာတဲ့ကိတ်ကိုမတ်ကစိတ်အေးသားကိုပြောပြီးနှစ်သိမ့်ပေးခဲ့ကသူမကိုတယောက်တည်းထားခဲ့ပြီးတဲ့နောက်မှာတော့မတ်ဖာသူ့ရဲ့တကယ်အလုပ်ဖြစ်တဲ့သတင်းထုတ်ယူခြင်းဘက်ကိုပြန်လဲအာရုံလှည့်လိုက်ပါတယ်။ကားထဲမှာတော့စောစောကဖမ်းဆီးရမိထားတဲ့ကားတကူခိုင်းဝင်ကထိုင်နေပါတယ်။မတ်ကတော့သူ့ကိုတာမန်စစ်ဆေးနေတာမဟုတ်ပဲမျက်နှာတစ်ခုလုံးနဲ့သွေးချင်းချင်းနေအောင်ရိုက်နှက်ထားလိုက်ပါတယ်။အစာပိုင်းမှာတော့ထိုသူကကြောက်ရွံ့လန့်လန့်နဲ့အားလုံးကိုညှင်းဆိုနေပေမဲ့မတ်ကတော့သူ့ရဲ့အားနည်းချက်ကိုကောင်းကောင်းသိနေပါတယ်။မတ်ဖာရိုက်နှက်နှိပ်စက်နေမဲ့စားသူ့ရဲ့မိသားစုဝင်တွေဘယ်မှာရှိတယ်ဘာလုပ်နေတယ်ဆိုတဲ့အသေးစိတ်ချက်လက်တွေကိုပြောပြပြီးသွေးနဲ့ချင်းချောက်ပါတော့တယ်။ကိုမိသားစုရဲ့အသက်အန္တရာယ်ကိုမြင်အောင်လာတဲ့အခါမှာတော့ထိုသူကဆက်ပြီးမတောင်းခံနိုင်တော့ပါဘူး။နောက်ဆုံးမှာတော့သူကကာတေကိုကိုင်းရဲ့လှုပ်ဝက်ချက်တွေနဲ့လှိုင်ဟူလမ်းကြောင်းတွေအကြောင်းကိုစတင်ဖွင့်ဟပြောဆိုပါတော့တယ်။ဒီသတင်းချက်လက်တွေကနေတဆင့်မတ်တို့ဖွဲ့ဟာသူတို့ရဲ့နောက်ဆုံးပြစ်မှတ်ဖြစ်တဲ့လှိုင်ဟူစီးနှမှုကြီးစီကိုစတင်ခြေလှမ်းဖို့ပြင်ဆင်ပါတော့တယ်။သတင်းချက်လက်တွေခိုင်မာသွားတဲ့နောက်မှာတော့မတ်တို့ဖွဲ့ဟာအခန်းထဲမှာစုဝေးပြီးနောက်ဆုံးစစ်စီမံကိန်းကိုရေးဆွဲပါတော့တယ်။သူတို့ရဲ့ပြစ်မှတ်ကတော့နေဆက်အောက်ကကာတေကိုခိုင်းသားတွေရဲ့သွေးကြောဖြစ်တဲ့လှုပ်ဝက်ဥမင်လှိုင်ကောင်းပဲဖြစ်ပါတယ်။မတ်ဖာဂျိုလူကနေတဆင့်ကြည့်ရှုပြီးလှိုင်ကောင်းရဲ့ဝင်ပေါက်ထပ်ပေါက်နဲ့ရန်သူတွေရှိနေတဲ့နေရာတွေကိုအသေးစိတ်ရှင်းပြပါတယ်။ဒီမရှင်ဟာတာမန်စီးနှင်းမှုမဟုတ်ပဲအမေရိကန်မြေပေါ်ကနေမက္ကဆီကိုမြေထဲအထိတစ်တစိတ်ထူပေါက်ဝင်ရောက်ရမယ်အန်နယ်ကြီးရဲ့စစ်စေးရေးတစ်ခုပါပဲ။စီမံကိန်းတွေချပြီးတာနဲ့လက်နက်အပြည့်စုံတက်ထားတဲ့အထူးတပ်ဖွဲ့တွေကကားရကြီးနဲ့အတူစတင်ထွက်ခွာလာခဲ့ရပါတယ်။ကိတ်အတွက်တော့ဒီကီးကသူမတစ်ခါမှမမြင်ဘူးခဲ့တဲ့စစ်ပွဲရဲ့အမောင်မိုက်ဆုံးဘက်ခြမ်းကိုသွားနေရသလိုဖြစ်နေပါတယ်။ညဘတိတ်ဆိတ်မှုဟာလေးလံနေပြီးလူသားရဲ့မျက်နှာမှာတင်းမာမှုတွေနဲ့ပြည့်နေပါတယ်။သူတို့လှိုင်ကောင်းဝါကိုရောက်လာတဲ့အခါမှာတော့ကဘာပေါ်မှာအန်နယ်ရှိသောမြေရောက်စစ်ပွဲကြီးကသူတို့ကိုစောင့်ကြိုလို့နေပါတယ်။ညနေပိုင်းမှာတော့စစ်စေးရေးစတင်မဲ့လှိုင်ကူဝါနာကိုသူတို့ရောက်ရှိလာကြပါတယ်။အမောင်လူကြားမှာအထူးတပ်ဖွဲ့ဝင်တွေဟာညကြီးမျက်မှန်တွေကိုအသုံးပြုပြီးအသက်ရှူသံကအစထိန်ချုပ်ကပြစ်မှတ်စီကိုဖြည်းဖြည်းချင်းချင်းကပ်သွားကြပါတယ်။ဒီစီးနှင်းမှုကမြေပြင်တွေမကပဲအထက်ကဂျိုလူကနေတဆင့်ရန်သူတွေရဲ့လှုပ်ရှားမှုနဲ့အပူလိုင်းတွေကိုခြေရာခံစောင့်ကြည့်ပေးနေတာကြောင့်သူတို့ကအန်နယ်ကိုကြိုတင်ရှောင်ရှားပြီးလှိုင်ကူဝါစီကိုအခက်အခဲမရှိဝင်ရောက်လာနိုင်ခဲ့ပါတယ်
လိုင်ကူတစ်လျှောက်မှာတော့ထူးထူးခြားခြားအဆောက်အရက်မရှိပဲအေးအေးဆေးဆေးဝင်လာနိုင်ကြပေမဲ့ဒါတည်ငြိမ်မှုမဟုတ်ပဲမုန်တိုင်းမလာခင်တိတ်ဆိတ်နေတာမျိုးပါဘူဘောအထွက်ကိုရောက်ခံနေမှာတော့အခြေအနေကရုတ်တရက်ပြောင်းလဲသွားပါတော့တယ်အလန်ဒရိုဟာသူ့ရဲ့တကယ့်ရည်ရွယ်ချက်ကိုစတင်ဖော်ထုတ်လိုက်ပါတယ်သူဟာမက္ကဆီကိုရဲရရှိတယောက်ကိုတစားကာဖြစ်တနက်ထောက်ပြီးကားတစ်စီးနဲ့အတူခေါ်ဆောင်ဖို့ပြင်ဆင်ပါတယ်ဒါကိုမြင်လိုက်တဲ့ကိတ်ကသူ့ကိုတားဆီးဖို့ကြိုးစားပေမဲ့လန်ဒရိုဟာတစ်ချက်လေးမှတုံဆိုင်မနေပဲကိတ်ရဲ့ကြည်ကာအင်ကြီးကိုတနက်နဲ့ပစ်ထည့်လိုက်ပါတယ်ကိတ်ကမြေပြင်ပေါ်ကိုလဲကျသွားပြီးအသက်ရှူရဲမတက်ဖြစ်နေချိန်မှာပဲအလန်ဒရိုဟာသူမကိုထားရစ်ခဲ့ပြီးအမောင်ထဲကိုတိုးဝင်ပြောက်ကွယ်သွားပါတော့တယ်တေဝီကလွတ်မြောက်လာတဲ့ကိတ်ဟာနာကျင်မှုတဲ့ပိုတဲ့ဒေါသတွေနဲ့အတူလိုင်ကူပေါဝါကိုပြန်ရောက်လာပါတယ်သူမဟာမတ်ကိုမြင်လာတဲ့တပြိုင်နက်သူမကိုအသုံးချခဲ့တဲ့အတွက်ဒေါသကြီးမတ်ကိုထိုးချလိုက်ပါတော့တယ်ဒါပေမဲ့အာမတန်မန်ရှော့ဆိုသလိုပါပဲကျွမ်းကျင်လာတဲ့မတ်ကကိတ်ကိုအလွယ်တကူပဲပြန်လဲချုံနှောင်လိုက်ပြီးသူမကိုစိတ်လျှော့ထားဖို့သတိပေးလိုက်ပါတယ်မြေပြင်ပေါ်မှာနာကျင်သောလဲကျနေတဲ့ကိတ်ဟာသူမသိကျင်နေတဲ့ဘေဒီကိုမေးခွန်းထုတ်ပါတော့တယ်မတ်ဒလင်းဆိုတာဘာလဲမတ်ဖာကိတ်ကိုတကယ်အမှန်တရားနဲ့ရင်ဆိုင်ခိုင်းလိုက်ပါတယ်မတ်လင်းဆိုတာအုပ်စုတစ်ခုတည်းကမူရစီဝါလမ်းကြောင်းအားလုံးကိုအကျွမ်းမဲ့ထိန်းချုပ်ထားနိုင်တဲ့အခြေအနေကိုရည်ညွှန်းတာပါအမေရိကန်ဆိုရဟာမူရစီဝါကိုလုံးဝပျောက်ကွယ်သွားအောင်မလုပ်နိုင်တဲ့အတွက်ဂိုင်းမောင်းကိုတက်ပြတ်နေတာထက်သူတို့ထိန်းချုပ်လို့ရမယ်ဂိုင်းတစ်ခုတည်းကိုပဲအာဏာပေးပြီးငြိမ်သက်အောင်လုပ်တဲ့နည်းကိုသုံးကဒီလိုလမ်းကြောင်းဖွင့်မှုအတွက်အလန်ဒရိုကိုသုံးချပြီးကျန်တဲ့ပြိုင်ဘက်ဂိုင်းခေါင်းဆောင်တွေကိုရှင်းခိုင်းနေတာဖြစ်ပါတယ်ကိတ်ဟာတရားဥပဒေကိုစောင့်ရှောက်ဖို့အတွက်ဒီမီရှင်မှာပါဝင်ခဲ့တာပဲဖြစ်ပါတယ်ဒါပေမဲ့တကယ်တမ်းမှာတော့သူမဟာအစိုးရဥပဒေပြင်ပလုပ်ရက်တွေကိုတရားဝင်ဖြစ်အောင်လက်မှတ်ထိုးပေးရမယ်တပ်တဲ့အဖြစ်အသုံးချခံလိုက်ရတာဖြစ်ပါတယ်။တစ်ဖက်မှာတော့ကိတ်ကိုပစ်ခဲ့တဲ့လန်ဟန်ဒရိုဟာတဇာကာအပြစ်ဖမ်းလာတဲ့မက္ကဆီကိုရဲရရှိကိုတနက်နဲ့ထောက်ပြီးသူသွားခြင်းတဲ့နေရာကိုအတင်းအားဓမ္မမောင်းနေခိုင်းနေပါတယ်။လန်တနေရအရောက်မှာတော့သူတို့ရှေ့မှာကားတစ်စီးကိုတွေးလိုက်ရချိန်လန်ဟန်ဒရိုကအကြံတစ်ခုရရှိသွားပြီးရဲရရှိကိုရဲမိဖွင့်ခိုင်းကရှေ့ကကားကိုရက်ခိုင်းဖို့အမိန့်ပေးလိုက်ပါတယ်။ရှေ့ကရက်သွားတဲ့အခါမှာတော့ကားဘောကလူကိုအောက်ဆင်းခိုင်းပြီးလက်နက်ပါမပါရဲရရှိအားစစ်ဆေးခိုင်းလိုက်ပါတယ်။အရာအလုံးကလန်ဟာရိုစိတ်ကြိုက်ဖြစ်သွားတဲ့အချိန်မှာတော့သူကဖုံးဝဲထားတဲ့သူ့ရဲ့ရဲစက်မှုကိုထုတ်ပြလိုက်ပါတယ်။သူဟာအသုံးမဝင်တော့တဲ့တစားကရဲရရှိကိုနေရာမှာနဲ့ပြစ်တက်လိုက်ပါတယ်။ဒါသူ့ရဲ့လမ်းကြောင်းမှာတက်တည်မကြအောင်လှုံ့ဆော်လိုက်တာပါဖြစ်ပါတယ်။ရဲရရှိကိုတက်ပြီးတဲ့နောက်မှာတော့ရှေကားဘောကလူကိုတစားကန်တစ်ပြစ်ဖမ်းဆီးပြီးကားမောင်းခိုင်းကအမောင်တူရဲကိုဆက်လက်ထွက်ခွာသွားပါတော့တယ်။ဒီလူဟာအလန်ဒရိုကိုသူ့ရဲ့ရန်သူကြီးရှိရာအိမ်ထိကိုလမ်းပြပေးမဲ့သူဖြစ်ပါတယ်။အလန်ဒရိုဟာသူ့ရဲ့ပြစ်မှတ်ဖြစ်တဲ့မွေးရရာဇာကြီးအလာကွန်ရဲ့အိမ်ကြီးရှိကိုရောက်ရှိလာပါပြီ။ချန်ဘောဝါမှာတော့လက်နက်ကိုင်အဆောင်၃ယောက်ကအတင်းစောင့်နေကြပြီးအဆောင်တွေကကားကိုလာရောက်စစ်ဆေးတဲ့အခါမှာတော့ကားမောင်းသူရဲ့လေဘင်းကနေသွေးတွေအရှိန်အုံနဲ့ထွက်နေတဲ့ကိုတွေ့လိုက်ရပြီးထိတ်လန့်သွားကြပါတယ်။အဆောင်တွေသတိမကပ်နိုင်ခင်မှာပဲအလာဒရိုဟာကားနောက်ကနေထွက်လာပြီးထိုသူ၃ယောက်ကိုမျက်တောင်တစ်ခတ်အတွင်းမှာပဲရှင်းပစ်လိုက်ပါတယ်။အဲဒီနောက်မှာတော့သူကအိမ်ကြီးအတွင်းကိုအေးအေးဆေးဆေးပဲကျူးကျော်ဝင်ရောက်သွားပါတယ်။အိမ်ထဲမှာရှိတဲ့အဆောင်တွေကလည်းအလန်ရိုရဲ့လက်ချက်ကနေမလွတ်မြောက်နိုင်ကြပါဘူး။သူဟာတယောက်ပြီးတယောက်ကိုသွေးနဲ့ရှင်းထုတ်ရင်းအိမ်ရဲ့အတွင်းပိုင်းစီကိုဖြည်းဖြည်းချင်းချင်းကပ်သွားပါတယ်။နောက်ဆုံးမှာတော့သူကကဘာပေါ်မှာအငိမ့်သက်ဆုံးနဲ့အတင်းမာဆုံးဖြစ်မဲ့သမင်းတပွဲဝိုင်းစီကိုရောက်ရှိသွားခဲ့ပါတော့တယ်။အဲ့ဒီနေရာမှာတော့မူရရစာအလာကွန်ဟာသူ့ရဲ့ဇနီးသားသမီးတွေနဲ့အတူအေးအေးဆေးဆေးထမင်းစားနေကြတာပါ။လန်ဒရိုရဲ့ရုတ်တရက်ပေါ်လာမှုကသူတို့ရဲ့ပျော်ရွှင်စရာမိသားစုထမင်းဝိုင်းကလေးကိုငရဲငန်းအဖြစ်ပြောင်းပြလိုက်ပါတယ်။အလန်ဒရိုဟာအလာကွန်ရဲ့ထမင်းဝိုင်းမှာအေးအေးဆေးဆေးပဲဝင်ထိုင်လိုက်ပါတယ်။သူကကလေးတွေနားမလည်နိုင်မဲ့အင်္ဂလိပ်စကားနဲ့ပဲပြောဆိုဖို့တနက်နဲ့ချိန်ကအမိန့်ပေးလိုက်ပါတယ်။ဒီချိန်မှာတော့အစွမ်းထလာတဲ့မူရရစာကြီးကလည်းသူ့မိသားစုရှိမှအားကိုးရမှဖြစ်နေတဲ့ဖခင်တယောက်ဖြစ်နေပါပြီ။သူတို့နှစ်ယောက်ကြားမှာအခြေတင်စကားပြောကြရင်လန်ဟာရိုရဲ့မိသားစုကိုအလာကွန်ကဘလို့ရက်ဆက်ခဲ့လဲဆိုတဲ့အကြောင်းတွေပါလာပါတယ်။လန်ဟာရိုဟာသူ့ရဲ့နာကျင်မှုတွေကိုစကလုံးအနေနဲ့မဖော်ပြတော့ပါဘူး။သူ့ရဲ့မျက်လုံးတွေထဲမှာတော့ကလေးသားချီရင်စိတ်တစ်ခုပဲကြံပါတော့တယ်။အလာကွန်ကသူ့ကိုတနာဖို့မျှော်လင့်နေပေမဲ့အလန်ဒရိုကတော့တစ်ဖက်သက်ဆုံးဖြတ်ချက်ချပြီးသူဟာအလာကွန်ခံစားရဖို့အတွက်ဘေးမှာထိုင်နေတဲ့ကလေးနှစ်ယောက်နဲ့ဇနီးဖြစ်သူကိုအရင်ဆုံးပြတ်တက်လိုက်ပါတယ်။မိသားစုကိုဆုံးရှုံးသွားတဲ့အလာကွန်ရဲ့မျက်ဝန်းထဲမှာနာကျင်မှုတွေကိုခဏတာစိုက်ကြည့်ပြီးတဲ့နောက်မှာတော့ဝိရရသကြီးကိုပါအပီးတိုင်ရှင်းနေလိုက်ပါတော့တယ်။တနတ်တန်တွေဆဲသွားတဲ့အခါအင်ကြီးလုံးဟာအာသူဝအိမ်လိုတိတ်ဆိတ်သွားပါတယ်။အလန်ဒရိုဟာသူ့ရဲ့လက်စားချင်မှုကိုအောင်မြင်စွာအစိုးသတ်နိုင်ခဲ့ပေမဲ့ဒီလိုရက်ကသူ့ရဲ့စိတ်ဝိညာဉ်ကိုတော့ကောင်းကောင်းမကူစားလိုက်နိုင်ပါဘူး
စစ်စင်ရည်တွေအားလုံးပြီးသွားတဲ့နောက်နေ့မှာတော့ကိတ်ဟာသူမရဲ့အိမ်ဝန်နာမှာစိတ်ပြက်လက်ပြက်လက်စစ်လိတောင်းနေပါတယ်။ဒါပေမဲ့အိမ်ထဲမှာတော့အလဟန်ရိုကသူမကိုတနက်နဲ့ချိန်ပြီးစောင့်ကြိုနေခဲ့ပါတယ်။အလဟန်ရိုကကိတ်ကိုသူ့ဘေးကထိုင်ကုန်တလုံးမှာထိုင်ဖို့အေးဆက်ဆက်နဲ့အမိန်ပေးလိုက်ပါတယ်။အလဟန်ရိုကမွေးရစားရဲ့မိသားစုကိုတတ်ခဲ့တာကသူ့ရဲ့သမီးလေးတွေလက်စားချီတာဖြစ်ကြောင်းပွင့်ပွင့်လင်းလင်းပြောပြပါတယ်။အဲဒီနောက်မှာသူဟာစာရွက်တရက်ကိုထုတ်ဝေးပြီးဒီစစ်စင်ရေးကတရားဝင်ပါတယ်ဆိုတဲ့အကြောင်းကိုကိတ်ကိုလက်မှတ်ထိုးခိုင်းပါတယ်။ဒါကိတ်ရဲ့ကိုကျင်တရားကိုနောက်ဆုံးအချိန်ဖျက်ဆီးလိုက်တာပါပဲ။ကိတ်ဟာဒီမတရားမှုကိုလက်မခံနိုင်ပဲငင်းဆန်ဖို့ကြိုးစားပေမဲ့အလဟန်ရိုကတနက်ကိုသူမရဲ့မေးစည်းအောင်မှာချိန်လိုက်ပြီးအတင်းအကျပ်လက်မှတ်ထိုးခိုင်းပါတယ်။အသက်အန္တရာယ်နဲ့ရင်ဆိုင်နေရတဲ့ကိတ်ဟာနောက်ဆုံးမှတော့မျက်ရည်တွေချားကနေလက်မှတ်ထိုးပေးလိုက်ရပါတော့တယ်။အလဟန်ရိုကတနက်ကိုအစိမ့်စိမ့်မှဖြုတ်ပစ်ပြီးကိတ်ကိုနောက်ဆုံးသတိပေးချက်တစ်ခုပေးခဲ့ပါတယ်။မင်းကဝင်ပရီရဲ့နေမြေတွေကိုရောက်နေတာဒီမှာဥပဒေဆိုတာမရှိဘူးလို့ပြောက ACC ပဲထွက်ခွာသွားပါတယ်။အလဟန်ရိုအိမ်မြင်ရောက်သွားတဲ့အခါမှာကိတ်ရတနက်နဲ့ချိန်လိုက်ပြီးသူ့ကိုတတ်ဖို့ကြိုးစားပါသေးတယ်။ဒါပေမဲ့သူမကဝင်ပရီတကောင်မဟုတ်တဲ့အတွက်ခလုတ်ကိုမဆွဲနိုင်ခဲ့ပါဘူး။အလဟန်ရိုကတော့တစ်ချက်လေးလက်ကြည့်ပြီးထွက်သွားကဖြည်းဖြည်းချင်းပျောက်ကွယ်သွားရင်းနဲ့ဇလန်းလေးကဒီမှာပဲပြီးဆုံးသွားခဲ့ပါတယ်။